ဒုရယာသမတ္တဦးဟင်နရီပန်ချီရဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဦးဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာဧပြီလ17ရက်မနက် 9:00 ဒီမှာရှိတဲ့မြေကြောင်းတခြားရေအရင်းမြစ်စီမံခန့်ခွဲမှုလုပ်ငန်းစဉ်တွေစေတာရမန်နဲ့ရေတိန်းတရားတွေတိစောက်ထားရှိမှုကိုတွားရောက်လေ့လာခဲ့ပြီးတာဝန်ရှိသူတွေကစေတိစောက်ထားရှိမှုနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးဒေသအနီးမှာရှိတဲ့1950ခုနှစ်ကစတင်တိစောက်ထားခဲ့တဲ့ရေတိန်းတရားနှစ်ဆင့်ကိုတွားရောက်လေ့လာကြည့်ရှုခဲ့ကြပါတယ်ဒါအပြင်အဲ့ဒီဒေသရဲ့တတ
ဒီနေ့ကတော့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 
ီဗီသတင်းအပွဲကပြဖို့ထားတာဖြစ်ပြီးစမခိုင်စင်ကတင်ဆက်ထားတာ။